ထိုင်မှာအလောက်ကန်အခွင့်အရေးအခုထပ်ပုံမူပေါများလာမှာဖြစ်တာကြောင့်မြန်မာရှေ့ပြောင်းလူသားတွေအနေနဲ့လိုအပ်တဲ့အရေးအချင်းအထောက်အထားတွေကိုကြိုတင်ပြင်ဆင်ထားကြဖို့မြန်မာရှေ့ပြောင်းအလို့သမားရေးကူညီဆောင်ရွက်ပေးနေသူတွေက CNN သတင်းဌာနကိုပြောပါရယ်ထိုင်နိုင်ငံရဲ့အဓိကစီးပွားရေးလုပ်ငန်းတွေထဲမှာခီးသွွားလုပ်ငန်းဟာထိတ်ဆုံးကနေပါဝင်နေတာကြောင့်ခီးသွွားကဏ္ဍကိုအခုထပ်ပုံမူဦးစားပေးဆောင်ရွက်သွားဖို့အတွက်ဖန်ကနိုင်ငံတကာလေးစိတ်တက်ကို2031ခုနှစ်မှာအပိသက်ဖွင့်လှစ်နိုင်မဲ့စီမံကိန်းတစ်ခုကိုထိုင်းအစိုးရကပြင်ဆင်နေတာပါ။ဒါကြောင့်ထိုင်းမှာဟိုတယ်နဲ့ဝန်ဆောင်မှုလုပ်ငန်းတွေတာမကပဲစောက်လုပ်ရေးလုပ်ငန်းတွေမှာလည်းအလို့အကန့်အခွင့်အလမ်းတွေပုံမူပေါများလာမှာဖြစ်တယ်လို့ FD မှာအလို့သမားတောင်ဝေခန့်ဦးမေးက CNN သတင်းဌာနကိုပြောပါရယ်။သူကဆက်ဆံနေတာပါ။အဲဒါပြောတယ်ဒီလေးစိတ်အစ်တက်ကိုစောက်တယ်ဆိုတာသူကဒီမှာသူအင်အားနဲ့အဲဒီဈေးရင်းဟိုကပြီးသွားလုပ်ငန်းကိုမြှင့်ဖို့အတွက်ဒီဈေးရင်းတွေရင်ထွက်ပေါ့နော်အဲ့ဒါလည်းပုံများလာမယ်များလာတဲ့အကြောင်းသူကကြိုးပြီးတော့ပြင်တာပေါ့နော်အဲ့ဒါမျိုးဒီဖူတဲ့လေးတွေတကူနေဆိုဒီဘက်မှာမနိုင်ဘူးအရင်ကဒီဟိုစုဝနာဘူမီပေါ့ဗျအခုလေးစိတ်ကြီးဆိုလို့ရှိရင်လည်းခေါ်ရပဲလीဒါမဲ့ကိုရတဲ့ကိုကတော့အဲ့လိုမျိုးပေါ့ဗျတကယ်ဟိုကျွမ်းကျင်လို့သားနေရမှာတော့လက်တင်နေရမှာဒါမဲ့သူကကျွမ်းကျင်တဲ့လူဆိုလို့ရှိရင်လည်းရပါတယ်ပြေးကြပါတယ်ဒီလိုဟိုကိုခေါ်ကိုဟိုနေဖြစ်တဲ့ခံခိုက်ကိုလည်းမူတည်ရပါတယ်နော်ဒါကြောင့်မို့ကိုရရတာအရေးချင်းလေးစီအောင်လုပ်တာကိုကျွန်တော်တို့အများအားဟောပါလုံးတော့တာပေါ့နော်တကယ်လို့ကိုမဘာသာစကားလေးအဲဦးမပြောတဲ့ဟဲ့ဂျုံနဲ့ပတ်သက်တဲ့ဟာမျိုးလေးအဲ့ဒါမျိုးလေးကိုကျွန်တော်ဒီချင်းလေးရှိထားတယ်ဆိုလို့ရှိရင်ဘာသာပြီးပြောအလုတ်ခံစားတာတများတဲ့ပုံပြလွယ်တာပေါ့နော်အလုတ်တစ်ခုရရှိတဲ့အပိုင်းမှာလည်းဘာသာစကားပေါ်မူတည်ကကွာခြားချက်တွေရှိပြီးအလုတ်ရှင်တွေကဘာသာစကားမတက်ကျွမ်းတဲ့သူထက်တက်ကျွမ်းတဲ့သူကိုသာဦးစားပေးတယ်လို့မြန်မာရှေ့ပြောင်းအလုတ်သမားရေးကူညီဆောင်ရွက်ပေးနေသူတွေကထောက်ပြကြပါတယ်ဒါကြောင့်ထိုင်းနိုင်ငံမှာနေထိုင်အလုပ်လုပ်ကိုင်နေတဲ့မြန်မာရှေ့ပြောင်းလုပ်သားတွေအနေနဲ့မိမိလုပ်ကိုင်နေတဲ့နေပယ်မှာကျွမ်းကျင်လုပ်သားအဆင့်ကိုရောက်ရှိပါကကြုံရကြပန်းအလုပ်လုပ်ကိုင်ရတာထက်လုပ်ငန်းခွင်ကိုမိမိစိတ်ကြိုက်ရွေးချယ်ကလုပ်ကိုင်နိုင်မှာဖြစ်ကြောင်းလည်းသူတို့ကအကြံပြုပါတယ်။ဒါအပြင်မြန်မာနိုင်ငံမှာပြန်လည်ဖွံ့ဖြိုးတိုးတက်လာတဲ့အခါမှာနေရပြန်ပြီးကိုယ်ပိုင်စီးပွားရေးဆောင်ရွက်လိုပါကအဲ့ဒီတက်ရောက်ခဲ့တဲ့လုပ်ငန်းပညာရပ်တွေကအကျိုးပြုမှာဖြစ်တယ်လို့ Oregon Workers Organization မှာဒါရိုက်တာကိုနိုင်အောင်က CNN သတင်းဌာနကိုပြောပါတယ်။ခုမှဆိုလို့ရတဲ့ပြေကထိုင်းနိုင်ငံမှာဆောက်လုပ်ရေးဆောက်ရင်ဘယ်လိုဆောက်လဲခုပမာပြည်မှာကဆောက်လုပ်ရေးဆောက်တဲ့အခါဘယ်လိုဆောက်လဲပြည်ကစစက်ရုံတင်ဆောက်မှုကစတော့သူကလက်ခွဲချေနေတဲ့စက်ရုံတွေထုံတဲ့အခါကျရင်ဒီစက်လုံးကဒီအော်ဒါတွေကိုဘယ်လိုပုံစံမျိုးမှာကြလဲသူတို့အော်ဒါတွေကဘယ်နိုင်ငံတွေကရတာလဲသူတို့လက်ခွဲချေဖြစ်အောင်ဘယ်လိုဖန်တီးကြတာလဲသူနေတဲ့သူပေါ့နော်တက်နိုင်ရင်တော့တပိုင်းမှာလဲဆိုကိုစက်ဝတ်နေရေးအတွက်ယူကောင်နေတယ်လို့တပိုင်းမှာလဲကိုအတွက်အတမျိုးဝမ်းကြောင်းတွေကိုတင်ရောက်ထားမယ်ဆိုလို့ရှိရင်တချင်းချင်းမှာကိုမြန်မာနိုင်ငံတင်တော်တဲ့ခါကြရင်လို့ကိုဘာပြေမှာဖွံ့ဖြိုးတိုးတက်လာလို့ကိုနိုင်ငံမှာစီးပွားရေးတစ်ခုခုလှုပ်ဆောင်တယ်ဆိုလို့ရှိရင်လည်းဒါတွေကကိုအတွက်တချင်းချင်းမှာအကျိုးပေးလာမှာဖြစ်တယ်ဘောနော်ထိုင်းနိုင်ငံမှာတော့မြန်မာရှေ့ပြောင်းလုပ်သားတန်းတဲ့ကြီးရှိပေမဲ့လည်းအများစုဟာအောက်ခြေအလုပ်အကိုင်တွေကိုသာအဓိကလုပ်ကိုင်နေကြရတာဖြစ်ပါတယ်ဒါကြောင့်ရရှိမှာအလုပ်အကိုင်အခွင့်အလမ်းတွေပုံမှုပေါများလာနိုင်တဲ့အတွက်မြန်မာရှေ့ပြောင်းလုပ်သားတွေအနေနဲ့အထောက်အထားပြည့်စုံစွာရှိထားကြဖို့အဓိကလိုအပ်တယ်လို့မြန်မာရှေ့ပြောင်းလုပ်သမားရေးကူညီဆောင်ရွက်ပေးနေသူတွေကအကြံပြုပါတယ်